Hello မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ခါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးဟိန်တင်စောရဲ့တပတ်စာတဲတော်ဘင်းဟောစင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာကန္နာရီခီးလမ်းမှာဟောစင်းကြီးပဲဖြစ်ပါတယ်ပြောစင်းကြိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသင်္ခါ channel ကို subscribe မနေရဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါလိုက်ရန်ဆရာလေးလည်းလုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့ main thing က channel ကနေဆူတောင်းမြေတာပို့သားလိုက်ပါတယ်ခင်ဗျာကဲကိုဆက်လက်ပြီးတော့ဆရာကြီးဟိန်းနေဆိုရဟောစင်းကြီးကိုဆက်လက်ကြည့်ရှုနားစင်အားပေးတော့ကြပါအောင်ခင်ဗျာတင်းငွေသားသမီးတွေအားလုံးမင်္ဂလာပါနော်တင်းငွေသားသမီးတွေတပတ်တာကလာမှာတွေ့ကြအောင်ပဲကျွန်တော်အဆူကောင်းများအတွက်ဒိန်တော်ရေးစီပွားရေးလူကြီးငွေကြေးပေါ့နော်အလောက်ကန်နေတဲ့ပတ်သက်ပြီးတော့ဒုက္ခကျေပွင့်တဲတော့နမေတဲတော့က9ချက်ချပြီးတော့ကျွန်တော်ဖတ်ကြပြီးမှဖြစ်ပါတယ်ပထမဆုံးအနေနဲ့တင်းငွေသားသမီးတွေအတွက်ကြာလာတဲ့တဲတော့နမေကတော့ဧကရီပြတဲ့နမေကြပါတယ်ဧကရီနမေကကြတော့ဧကရီဘယင်မာတပါးရဲ့သင်္ကလနမိတ်ဖြစ်ပါတယ်။ဩဒါနာရှိခြင်းတကောဩဒါရှိခြင်းလက်ညှိုးညွန်ရာရေဖြစ်နိုင်တဲ့သင်္ကလဖြစ်တယ်။ဒါကြောင့်တင်းငွေသားသမီးတွေရဲ့အလောက်ကန်နေတဲ့ပတ်သက်တဲ့ကံတာဆိုရင်အင်ပရမကောင်းပါ။အလုပ်ထဲမှာယာတုတိုးတာတို့အလုပ်ထဲမှာလသာတိုးတာတို့အလုပ်ထဲမှာနေရာကောင်းရတာတွေလည်းကြုံရတတ်ပါ။ကိုယ်ပိုင်စီးပွားရေးလုပ်ငန်းလုပ်နေတဲ့လူတွေဆိုရင်တော့လက်ညှိုးညွန်ရာရေဖြစ်တယ်လို့ပြောစမှတ်ပြရလောက်တဲ့အတိအောင်မြင်မှုတွေကိုထူးထူးခြားခြားရတတ်တဲ့သင်္ကလဖြစ်ပါတယ်။ဒီကလမှာကျွန်တော်တို့တင်းငွေသားသမီးတွေရာဆိုရင်တော့အလုပ်ကန်နေတဲ့ပတ်သက်ရင်တော့တွန်းလောက်တာအကောင်းဆုံးဖြစ်ပါတယ်။နော်တွန်းတာလို့ပါသုံးပြချက်ကိုနည်းနည်းသက်သန်ချမယ်အောင်မြင်မြင်တွန်းလုံတင်တဲ့အချိန်ကာလဖြစ်ပါတယ်နောက်လက်ညှိုးညွန်ရာရေဖြစ်တတ်တဲ့အချိန်ကာလဖြစ်တဲ့အတွက်ကိုယ့်ရဲ့ပါဝါကိုယ့်ရဲ့အချိန်ဝါကိုတုံးပြီးတော့ကိုယ့်ရဲ့လုပ်ငန်းတွေမှာတိုးတက်ခြင်းအောင်မြင်ခြင်းတွေဖြစ်တတ်ပါနောက်ဩဇာအာဏာကြီးမားတဲ့ပုဂ္ဂိုလ်တွေရဲ့ကုညီပံ့ပိုးပေးမှုကိုလည်းမမျှော်လင့်မနဲ့ရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်ဒါကြောင့်တင်းငွေသားသမီးတွေရာဆိုရင်တော့ဒီကာလမှာသူတို့ကြကြအဖြစ်တော့အိမ်အောင်တဲ့တင်းငွေသားသမီးတွေဆိုရင်အကျိုးပေးတော့သာသမီရင်သွေးရတနာမမျော်လင့်မနဲ့ရတတ်တဲ့အချိန်ကာလဖြစ်ပါသာသမီရတတ်တဲ့ရင်သွေးရတနာရတတ်တယ်လာခြင်းကောင်းတဲ့သာသမီရတနာဖြစ်တတ်တယ်အကျိုးပေးတဲ့သာသမီဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါဒီကာလမှာစီးရင်ဥစ္စာပြည့်စုံခြင်းဩဒါနာရှိခြင်းကိုယ့်ရဲ့အချိန်ဝါပို့ပြီးတော့ထွန်းလင်းတောက်ပတတ်တဲ့အချိန်ကာလဖြစ်ပါတယ်ကြောင့်ဒီကာလမှာအကြံဉာဏ်ပေးချင်တာတော့တင်းငွေသားသမီတွေဟာမကြကနာတေယောကမုန်းနေပါရင်လည်းခေါင်းဆေးမင်္ဂလာပြုလုပ်ပေးတင်ပါတယ်နော်ခေါင်းလျှော်ပေးတင်ပါတယ်နံပါတ်1ကကျွန်တော်တို့ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နိမိတ်မှာကြတော့နှလုံးသားမှာဓာတ်ဆိုင်တဲ့နိမိတ်ပေါ့နော်နှလုံးသားမှာဓာတ်ဆိုင်တယ်ဆိုတာကကြတော့စိတ်ပင်ပန်းတော့ဆိုတော့ဆွေမျိုးသားချင်းကိုအကြောင်းပြုပြီးတော့စိတ်ညစ်ရခြင်းတွေဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့စိတ်ပင်ပန်းရခြင်းတွေတွုံတွေ့ရတတ်တဲ့အချိန်ကလာဖြစ်ပါတယ်လူမှုရေးနဲ့ပတ်သက်တဲ့နိမိတ်မှာကြတော့ကံကြမ္မာလဲဘိန်းဆိုတဲ့နိမိတ်ကြတယ်ကံကြမ္မာလဲဘိန်းကကောင်းသောအပြောင်းလဲဖြစ်ခြင်းအဲ့တော့ကွဲကွာနေတဲ့တကယ်ချင်းတွေကွဲကွာနေတဲ့မိတ်ဆွေတွေကွဲကွာနေတဲ့အပေါင်းအသင်းတွေနဲ့ရုပ်တရည်မမျှော်လင့်မနဲ့ပြန်လည်ဆုံတွေ့ရခြင်းတွေကြုံရတတ်ပါတယ်ငွေချင်းနဲ့ပတ်သက်ရင်တော့ The Empire တဲ့ဧကရိကပေါ့နော်ဧကရိကဆိုတာဝင်ငွေထက်ထွက်ငွေများနေတာပေါ့ဝင်ငွေနဲ့ထွက်ငွေမမျှအောင်ဝင်ငွေကနည်းနည်းထွက်ငွေကများများအဲ့လိုမျိုးဖြစ်နေတာနေရာတကာမှာပတ်စံတွေကုန်နေတတ်တယ်ကိုမပါရင်မပြီးဘူးပေါ့နော်အေယံမီတာကဆိုရင်လည်းကိုပဲကုန်ကနော်ဆေးဘဝကဆိုရင်လည်းကိုပဲကုန်ကကိုမှကြည့်တဲ့ဝင်ငွေတဲ့ထွက်ငွေကပို့ပြီးတော့များနေတတ်တဲ့အချိန်ကာလဖြစ်ပါတယ်အရေးကြီးဆုံးကတော့တင်းငွေသားသမီးတွေကဝင်ငွေနဲ့ထွက်ငွေနဲ့မျှတတ်အောင်သုံးစွဲသင့်တဲ့အချိန်ကာလဖြစ်ပါတယ်နောက်ကျမ်းမာရေးကျမ်းမာရေးကတော့အဓိကတော့စိတ်မောတာပေါ့နော်စိတ်မောလို့ကျမကြီးသူကြတာတို့ကျမကြီးညံ့တာတို့ဖြစ်တတ်ပါလေတခြားဆိုးဆိုးရွားရွားအညံခိုက်တယ်ကြီးကြီးမားမားအညံခိုက်တယ်တော့မရှိပါပညာရေးနဲ့ပတ်သက်ရင်တော့သင်မင်းခိုက်ကြတာပါနော်ပညာရေးကိစ္စသင်တန်းကိစ္စစာမွက်ဖြည့်ဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာရုပ်တရက်မမျှော်လင့်မနဲ့ပြတ်သွားတာမျိုးတွေဖြစ်တတ်တယ်နှာနောက်ချက်ပေါ်ပြီးပြတ်သွားတာမျိုးတွေကြုံရတတ်တယ်အဲ့ဒါတွေတော့သတိထားပါနော်နောက်ခြေရင်းတော်နဲ့ပတ်သက်ရင်တော့ဒုံငါးချောင်းဆိုတာစုပေါင်းညီညာအောင်ချောင်းပြပေါင်းစည်းတဲ့နမိတ်ကြတော့ကိုယ့်ရဲ့ခြေရင်းနဲ့ပတ်သက်ပြီးတော့ကိုယ့်ချစ်သူနဲ့ကိုယ်နဲ့မမျှော်လင့်မနဲ့လက်ထပ်ရခြင်းတွေထိမ်းမားမင်္ဂလာပြုရခြင်းတွေကြုံရတတ်တယ်လက်ထပ်တဲ့အခါထိမ်းမားမင်္ဂလာပြုတဲ့အခါမှာလည်းပဲကိုယ့်ရဲ့မိသားစုတွေကိုယ့်ရဲ့ဆွေမျိုးသားချင်းတွေကိုယ့်ရဲ့အတိုင်းဝိုင်းတွေသူ့ရဲ့အတိုင်းဝိုင်းတွေကဝိုင်းဝန်းပြီးတော့ကူညီပံ့ပိုးပေးတဲ့အဖြစ်အပျက်မျိုးတွေကြုံရတတ်ပါတယ်ဒါကြောင့်မလို့ပြောရရင်တော့အားလုံးကိုပြောချင်တာကတော့တင်းငွေသားသမီးတွေရဲ့အခြေအိမ်တော်ရာခင်ထားတာတွေပို့ပြီးတော့ကောင်းဖို့ရှိပါတယ်အဲ့တော့အားလုံးကိုခြုံငုံသုံးသပ်ရမယ်ဆိုရင်တွန်းလို့ပါဝင်ငွေထွက်ငွေနဲ့ညောင်းချိန်တွဲပြီးတော့လုပ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အယောင်ဆိုရင်အဝါယောင်နဲ့အစိမ်းယောင်နဲ့ကောင်းပါတယ်။ထီတော်ရာတွေကံသမဲတို့ရာတွေဝါသနာပါတဲ့တနင်္ဂနွေသားသမီးတွေဆိုရင်ငါးစာ၄စုံ၄စာ၅စုံစတဲ့နံပါတ်တွေကိုချပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုမေမျိုးပန်းကတ်လူပူတော်ပြီးတော့ဆုတောင်းပါ။အညာအကိုက်တွေပြေပြောပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်တပတ်တာကလာမှာတွေ့ကြအောင်မယ်။ကံကြမ္မာဆုကောင်းများအတွက်ဒုက္ခကျေပွင့်တဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်။ပြီးကြတာဖြစ်ပါတယ်နော်။အဲ့တော့ကျွန်တော်ကအခုချိန်မှာဆိုရင်တော့အိမ်ယာကိုစွန့်ခွာပြီးတော့ပေါ့နော်တောတောင်ရရတွေမှာလှည့်လည်ပြီးတော့အဋ္ဌံခကြီးထွက်နေခြင်းအဋ္ဌံပြုလုပ်နေတဲ့အချိန်ကာလဖြစ်ပါတယ်။တောရမိတ်ဆွေတနင်္ဂနွေသားသမီးတွေအားလုံးကိုယ်ကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လိုရာဆန္ဒဓလုံးတော်ရဲ့ရရှိနိုင်ကြပါစေ။ကျန်တဲ့အောင်လို့ဆောင်းနိုင်မြောက်ကြပါစေလို့အားလုံးကိုဆုတောင်းမြတ်တာပို့သပေးလိုက်ရပါတယ်။
တနင်္လာသာသမီမိတ်ဆွေများအားလုံးမင်္ဂလာပါနော်တနင်္လာသာသမီမိတ်ဆွေတွေအတွက်လည်းပဲတပတ်တာကလာမှာကြွကြော်မယ်ကံကြမ္မာဆုကောင်းများအတွက်ဒုက္ခကြေပွင့်တဲတော်နမိတ်ဖျက်ကြပြီမှာဖြစ်ပါတယ်အိမ်တော်ရေးစီးပွားရေးလူမှုရေးငွေကြေးအလုပ်ကိုင်းပါနော်အဲ့ဒီဟာတွေအားလုံးကိုခြုံငုံပြီးတော့တဲတော်နမိတ်ဖျက်ကြပြီမှာဖြစ်ပါတယ်အဲ့တော့တနင်္လာသာသမီတွေအတွက်ပထမဆုံးကြလာတဲ့တဲတော်နမိတ်ကတော့ဓာသွားတဲ့ကသရပူဆိုတဲ့နမိတ်ကြပါတယ်ဓာနဲ့ရယူထားတဲ့သရပူနမိတ်ပေါ့နော်ဓာနဲ့ရယူထားတဲ့သရပူနမိတ်ဖြစ်တဲ့အတွက်တနင်္လာသာသမီတွေဒီကလာမှာအောင်မြင်မှုမရနိုင်ဘူးလားဆိုရင်ဒေတာပေါင်းရနိုင်တယ်အောင်မြင်မှုကဘယ်လောက်တောင်ရနိုင်လဲအထွတ်အထိပ်ရနိုင်တဲ့နမိတ်ဖြစ်ပါတယ်ဒါပေမဲ့အဲ့ဒီတနင်္လာသာသမီတွေဒီကလာမှာရမယ်အောင်မြင်မှုဆိုတဲ့အရာကလွယ်လွယ်ကူကူရမယ်အရာမဟုတ်ပါဘူးနော်အင်မတန်မှကိုယ့်ရဲ့ဇွဲလုံးလဝိရိယဉာဏ်ပညာအမျှော်မြင်ခြင်းမှုစသည့်ကောင်းမြတ်တဲ့အရေးအချင်းတွေနဲ့အတကုံစူးစမ်းပြီးတော့မှရယူနိုင်တဲ့ကံကြမ္မာမျိုးဖြစ်ပါတယ်အဲ့တော့အောင်မြင်မှုရနိုင်တယ်သို့တော့ကိုယ့်ဘက်ကပြန်ပြီးတော့စူးစမ်းအားထုတ်ပြီးတော့မှရတဲ့အောင်မြင်မှုမျိုးဖြစ်တတ်ပါတယ်နံပါတ်1ကဒီကလာမှာကိုပိုင်စီးပွားရေးလုပ်ငန်းလုပ်နေတဲ့လူတွေဆိုရင်လည်းဒီကလာမှာအခက်အခဲမျိုးစုံအတိုက်အခံမျိုးစုံအနှောက်အယှက်မျိုးစုံကြုံတတ်ပါတယ်။အဲ့ဒီအခက်အခဲတွေအတိုက်အခံတွေအနှောက်အယှက်တွေကိုကြော်လွားပြီးမှအောင်မြင်မဲ့ကံတရာမျိုးရှိပါတယ်။နောက်အလုပ်ထဲမှာဆိုရင်လည်းပဲအလုပ်ထဲမှာကိုယ့်ရဲ့လုပ်ပေါ်ကိုင်းဘက်တွေကတိုက်ခိုက်တာတွေခံရတယ်။ကိုယ့်ရဲ့အထက်လူတွေကကိုယ့်ကိုပညာပြတာတွေခံရတယ်။ကိုယ့်ရဲ့အထက်လူတွေကကိုယ့်ကိုမကြည်လူတာတွေခံရတယ်။မျိုးစုံပဲ။နိုင်ငံသားပဲလူတွေကလည်းနိုင်ငံသားသွားတဲ့ကိစ္စအလျောက်အလုတ်တိုင်းအလုတ်တိုင်းပေါ့နော်အလုတ်တိုင်းအလုတ်တိုင်းကိစ္စတိုင်းကိစ္စတိုင်းမှာအခက်အခဲတွေကြီးကြီးမားမားကြုံရတတ်တယ်အနောက်အချက်တွေမျိုးစုံကြုံရတတ်တယ်ပြဿနာတွေကြုံရတတ်တယ်အဲ့တော့ကိုကမလုပ်ရမလဲဖြည့်ဆင်းရဖြည့်ဆင်းရအဒီတိုင်းမှာလိုအပ်တာဘာလဲဆိုတော့ဖြည့်ဆင်းရတဲ့တတိပဲလို့လုံရဲတန်ရတဲ့တတိပဲလို့လေနောက်မဆုံးနဲ့ဘယ်တော့မှနောက်မဆုံးနဲ့ဘလို့အခက်အခဲပဲကြုံကြုံနောက်ဆုံးဖို့မစင်သာနဲ့ရှစ်တိုးပြီးတော့ကြိုးစားမယ်ဆိုရင်တနင်္ဂနွေသားသမီးတွေအတွက်စရပူတဲ့အောင်မြင်မှုအထွတ်အထိပ်ရနိုင်တဲ့အချိန်ကာလဖြစ်ပါတယ်နံပါတ်1ကဆွေမျိုးသားချင်းနဲ့ပတ်သက်ရင်နောက်ကျောကိုဓာတ်နဲ့ထိုးခံရတတ်တယ်။ကံကြမ္မာနမိတ်ကြတယ်။အဲ့တော့ဆွေမျိုးသားချင်းချင်းချင်းတိစ္ဆာဖောင်းမှုလေးတွေကြုံရတတ်တယ်။ဆွေမျိုးသားချင်းချင်းချင်းနော်မလုံတဲ့မလုံတိုက်ကြတဲ့အလုံခံရတဲ့မျိုးတွေကြုံရတတ်ပါတယ်။လူမွေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဒုတ်လူလင်းဆိုတဲ့နမိတ်ကြတယ်။ဒုတ်လူလင်းဆိုတော့နော်ပေါင်းကသင်ကခက်တာမိတ်ဆွေတွေအပေါင်းသင်တဲ့သင်ငယ်ချင်းတွေကြောင့်စိတ်နှောက်ချက်ဖြစ်ရတယ်။အဲ့တော့ပြောချင်တာတော့လူကန့်လန့်နေပေါ့နော်။လူကန့်လန့်နေကြောင့်စိတ်ညစ်စရာလေးတွေကြုံရတတ်တယ်။ငွေကြေးနဲ့ပတ်သက်တော့ခွက်လွတ်လင်းဆိုတဲ့နမိတ်လွယ်လွယ်ကူကူငွေရတာမျိုးညွှန်ပြတာပေါ့နော်လွယ်လွယ်ကူကူငွေရတာဆိုရင်ဘာဖြစ်လဲဒီပေါက်လို့ငွေရတာတို့နော်ချဲပေါက်လို့ငွေရတာတို့နှလုံးပေါက်လို့ငွေရတာတို့အမွေရလို့ငွေပါငွေရတာတို့အဲ့လိုမျိုးလွယ်လွယ်ကူကူနဲ့ကိုယ့်စီကိုငွေတွေဝင်လာတတ်တဲ့အချိန်ကလာဖြစ်တယ်ငွေကြေးနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရခြင်းတွေကြုံရတတ်တယ်ပူပင်သောကကင်းခြင်းတွေကြုံရတတ်တယ်ရရကြည်တဲ့ငွေတွေရပြီးတော့ပေးစရာကြည်တဲ့ငွေတွေကြောကြောမမောပေးနိုင်မဲ့ကံတရာမျိုးရှိပါတယ်ကျမ်းမာရေးကျမ်းမာရေးကတော့ဖုန်ကြီးဆိုတဲ့နမိတ်ကြတယ်ကျမ်းမာရေးဆိုးဆိုးရွာရွာအညာခိုက်တယ်ကြည်ဒီမမအညာခိုက်တယ်မရှိဘူးအဲ့တော့ကျမ်းမာရေးညံ့နေတယ်အဲဆိုရင်တော့မှစိတ်မညစ်နဲ့စိတ်မပူနဲ့ကျမ်းမာရေးတွေပြန်ကောင်းသွားဖို့ရှိပါတယ်နောက်ပညာရေးရတော့ The Star ဆိုတဲ့နမိတ် Star ဆိုတာထွန်းလင်းတောက်ပါတဲ့နမိတ်ပေါ့နော်တဲတော်နမိတ်ကအဝယ်စားမပါတဲ့ပုံဖြစ်တဲ့အတွက်မပြတော့ပါဘူးနော်အဲ့တော့ထွန်းလင်းမယ်တောက်ပါမယ်အဲ့တော့ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာလွယ်လွယ်ကူကူအဆင်ပြေသွားမယ်ကံတာတာမျိုးရှိပါတယ်နောက်အချင်းတော်ရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့တွဲလောင်းဆွဲခံရသူဆိုတဲ့နမိတ်ကြောက်တွဲလောင်းဆွဲခံရသူဆိုတဲ့နမိတ်ကတွဲလို့တွဲလောင်းဖြစ်တာပေါ့နော်တန်းလန်းဖြစ်တာဒါပေမဲ့သူ့ရဲ့နမိတ်ကလုံးဝအစင်မပြေတာမျိုးလားဆိုတော့လေမဟုတ်ဘူးလုံးဝမအောင်မြင်တာမျိုးလားဆိုတော့လေမဟုတ်ဘူးအောင်မြင်မှုကတော့ဒေတာပေါက်ရမယ်အောင်မြင်မှုကတော့ဒေတာပေါက်အစင်ပြေမယ်ရည်ရထားတဲ့အတိုင်းရည်မှန်းထားတဲ့အတိုင်းဒေတာပေါက်ဖြစ်မယ်စေတာကြောင့်လန်းကိစ္စတွေမင်္ဂလာပွဲကိစ္စတွေကိုယ်နောက်ကျပြီးတော့မှအောင်မြင်တာမျိုးဖြစ်တတ်ပါတော့ကိုယ့်စိတ်သူနဲ့ကိုယ့်အိမ်တော်ဘက်နဲ့လုံးဝကွဲကွာသွားနိုင်တဲ့ကံတာတာမျိုးတော့မရှိပါဘူးဒေတာပေါက်ပေါင်းစည်းရမယ်ကံတာတာမျိုးရှိတယ်သို့တော့နည်းနည်းလေးနှောင့်နှေးမှုလေးတွေတော့ကြုံရတတ်တယ်လို့ပြောချင်တာပါနော်အဲတင်းလာသားသမီးတွေအတွက်ခြုံငုံပြီးတော့ပြန်လဲသုံးတတ်မယ်ဆိုရင်အဓိကတော့ဘာကက်ကက်ပဲကြုံကြုံတတ်တိစီစီနဲ့ရှေ့ဆက်တိုးပြီးတော့လောက်ကန်ဖို့ပဲဖြစ်ပါလေ။တင်းလာသားသမီးတွေအတွက်ပြောပြတဲ့ကံကောင်းစေတဲ့အကြောင်းဆိုရင်အနီရောင်ရဲ့ညီညိုရောင်ရဲ့ကောင်းပါလေ။ဒီတို့လာတွေကံစမ်းမဲ့တို့လာယောသနာပါတဲ့တင်းလာသားသမီးတွေဆိုရင်တဲ့စာ၃စုံ၃စာတဲ့စုံစာတဲ့နံပါတ်တွေကိုရှားပြီးတော့တိုးပါ။မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုအုံညွန်ကတ်လို့ပူဇော်ပြီးတော့ဆုတောင်းပါ။အညာခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါလေ။မိတ်ဆွေများကျွန်တော်ကတော့အခုချိန်မှာဆိုရင်တော့အိမ်ရာကိုစွန့်ခွာပြီးတော့တောတောင်ရရတီမှာလှည့်လည်ပြီးတော့အဓိကံခရီးထွက်နေခြင်းအဓိကံတွေပြုလုပ်နေတဲ့အချိန်ကာလလည်းဖြစ်ပါတယ်။ကျောင်းမိတ်ဆွေတင်းလာသားသမီးအားလုံးကိုယ်ကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လောရာဆန္ဒလောရင်ဆန္ဒဇလုံးတော်ပါလေရရှိနိုင်ကြပါစေ။ကျန်တဲ့အောင်လို့ဆောင်းနှဲကြောက်ကြပါစေလို့ဆုတောင်းမေတ္တာများအားလုံးကိုလိုက်လိုက်လဲလဲပို့သပေးလိုက်ရပါတယ်နော်။အင်္ဂါသားသမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်။အင်္ဂါသားသမီးမိတ်ဆွေများဒီဘက်တာကာလမှာအတွေ့ကြုံရမယ့်အိမ်တော်ရေးစီးပွားရေးလူမှုရေးငွေကြေးပေါ့နော်အလုပ်ကိုင်းသာမဏေပေါင်းတုံးပေါ့နော်။အားလုံးသောကိစ္စတွေအတွက်တဲတော့ကခုနကချပြီးတော့ကံကြမ္မာဖတ်ကြပြီးမှဖြစ်ပါတယ်။နံပါတ်1ကအင်္ဂါသားသမီးတွေအလုတ်ကိုင်းနဲ့ပတ်သက်ရင်ဒုတ်ချောင်းနမိတ်ပေါ့။ဒီဒုတ်ချောင်းနမိတ်ကဘာကိုညွှန်ပြတာလဲဆိုတော့အသက်ပေါ်ပေါက်ခြင်းဆိုတဲ့နမိတ်ဖြစ်ပါတယ်။နော်အသက်ပေါ်ပေါက်ခြင်းဆိုတဲ့နမိတ်ဖြစ်တယ်။အဲ့တော့ဒီချိန်ကာလမှာအင်္ဂါသားသမီးတွေအတွက်အလုတ်အသက်ပေါ်ပေါက်တတ်တယ်။အလုတ်အသက်ပေါ်ပေါက်တတ်တယ်။နေရာအသက်ကိုတွားရောက်ပြီးတော့တာဝန်ထမ်းဆောင်ရတတ်တယ်။အလုတ်အသက်နေရာအသက်
ပေါ်ပေါက်တတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ကောင်းလားမကောင်းလားဆိုရင်အင်တာမကောင်းပါအဲ့တော့ဒီကာလမှာအစ်စ်အစ်စ်တော့ပေါ်ပေါက်လာတဲ့အလုတ်ကိုင်းတွေအကြံတီတွေအခွင့်အရေးတွေခွင့်လန်းတွေဆိုရင်အင်တာမကောင်းတဲ့နမိတ်ကြောင့်ဟိုနိုင်ငံခြားသွားဖို့စီစဉ်နေတယ်ကွာကိုရီးယားသွားမယ်ပေါ့ဒါပေမဲ့တကယ်တကယ်ကျတော့ကိုရီးယားမဟုတ်ဘဲနဲ့တခြားနိုင်ငံတကူကူပေါ်ပေါက်လာတတ်ပြီးတော့လွယ်လွယ်ကူကူနဲ့ထွက်သွားတာမျိုးတွေဖြစ်တတ်တယ်အလုတ်ထဲမှာဆိုရင်လည်းကိုယ့်အတွက်အကျိုးပေးတဲ့နေရာဌာနတကူကိုပြောင်းရွှေ့ပြီးတော့တာဝန်ထမ်းဆောင်ရတာမျိုးတွေဖြစ်တတ်ခါလေအင်္ဂမအကျိုးပေးတဲ့နေရာမျိုးဖြစ်တယ်။ဟိုလက်ရှိနေရာကနေပြီးတော့မထွက်ချင်ဘူး။လက်ရှိနေရာကနေပြီးတော့မပြောင်းချင်ဘူး၊မွှေ့ချင်။အဲမပြောင်းချင်မွှေ့ချင်ပါဘူးလို့စိတ်ရစဉ်းစားနေရင်လည်းပဲ။အဲနေရာတစ်ကအော်တိုမက်တစ်ပေါ်လာတတ်တယ်။အလိုလိုတင်းနဲ့ပြောင်းရွှေ့ပြစ်သွားတတ်တယ်။ပြောင်းရွှေ့ပြီးတဲ့အခါမှာအဲ့ဒီနေရာတစ်ကိုကိုကအရန်ကြိုက်သွားတာမျိုးတွေဖြစ်တတ်တယ်ပေါ့နော်။နောက်တစ်ခုကကျွန်တော်တို့ကိုယ်ပိုင်စီးပွားရေးလုပ်ငန်းလုပ်မယ်၊ကိုကကုန်စည်တိုင်းဖွင့်မယ်၊ကုန်စည်တိုင်းဖွင့်မယ်ဆိုပြီးတော့ကိုကကြိုးစားနေတဲ့အချိန်မှာအထည်ဆိုင်ဖွင့်ပြသွားတာပေါ့နော်အထည်ဆိုင်ဖွင့်ပြပြီးတဲ့အခါကျတော့အဲ့ဒီအထည်ဆိုင်ကလည်းကို့အတွက်အရန်အကျိုးပေးတယ်ကံကောင်းတဲ့အောင်မြင်တာမျိုးတွေဂျုံရတတ်။နောက်လုံးဖို့ကိုင်းပဲအစ်စ်တွေနဲ့ဂျုံရတတ်တယ်အထက်လူကြီးဆရာသမားအစ်စ်တွေနဲ့ဂျုံရတတ်။ဂျုံတိုင်းဂျုံတိုင်းလည်းပဲအင်မတမကောင်းမွန်တဲ့အကျိုးပေးတဲ့ကံကောင်းတဲ့စိတ်ထမ်းသာရတဲ့အာမျိုးတွေဖြစ်တတ်တာပေါ့နော်။အဲ့တော့ဒီအချိန်မှာတဲ့တနင်္ဂနွေအင်္ဂါသားသမီးတွေဟာအစ်စ်အစ်စ်သောကိစ္စတွေကိုကျွန်တော်တို့အတိတ်အတွက်သောကိစ္စတွေကိုအဓိကထားပြီးတော့စူးစမ်းအထောက်အထားတင်တယ်ပေါ့နော်။နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်ခွဲပလားတွေထဲမှာဖန်ထည့်ထားတဲ့ခွဲပလားကိုပေးနေတဲ့နမိတ်ကြတာပဲ။အဲတော့ဆွေမျိုးသားချင်းတွေရဲ့ချစ်ချင်းမေတ္တာတရားကိုယာတတ်တယ်။ဆွေမျိုးသားချင်းတွေရဲ့ကူညီပံ့ပိုးပေးမှုယာတတ်တယ်။လူမှုရေးနဲ့ပတ်သက်ရင်လည်းပဲသူကကျဲပွင့်နမိတ်ကြတယ်ဝေးမြတာပေါ့။အဲတော့ကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့ပေါင်းသင်းတွေကိုယ့်ရဲ့တငယ်ချင်းတွေဟာကိုယ်အကူအညီကောင်းတွေပေးတတ်တဲ့အချိန်ကာလဖြစ်တယ်။အဆင်ပြေချင်းတွေပေးတတ်တဲ့အချိန်ကာလဖြစ်တယ်။အကြံကောင်းညံကောင်းတွေပေးတတ်တဲ့အချိန်ကာလဖြစ်တယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ခွဲပလား3လုံးဆိုတဲ့နမိတ်ကြတယ်။ခွဲပလား3လုံးဆိုတော့အောင်မြင်မှုရတာပေါ့နော်အောင်ပွဲခံရတဲ့နမိတ်ငွေကြေးနဲ့ပတ်သက်စိတ်ချမ်းသာရခြင်းငွေကြေးကိုအကြောင်းပြုပြီးတော့အောင်မြင်မှုရခြင်းပူပေါင်းဆောင်ရွက်ပြီးတော့မှအကျိုးအပြည့်ရရှိတတ်တဲ့အချိန်ကလာဖြစ်ပါကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့ပေါင်းသင်းတွေကိုယ့်ရဲ့တကယ်ချင်းတွေနဲ့ပူပေါင်းခြင်းဆောင်ရွက်ခြင်းကြောင့်ကိုယ့်မှာအကျိုးအမြတ်ရတတ်တဲ့အချိန်ကလာဖြစ်တယ်အောင်မြင်မှုရတတ်တဲ့အချိန်ကလာဖြစ်တယ်အဲ့တော့ငွေကြေးနဲ့ပတ်သက်ရင်တော့အင်္ဂမကံတာကောင်းတယ်ဘလောက်တောင်ကောင်းလဲဆိုရင်အလွန်အလွန်ကောင်းတယ်လို့တောင်ပြောမယ်ဆိုရင်ပြောစမှတ်ပြောလောက်တဲ့အချိန်ကလာမျိုးဖြစ်တတ်ပါတယ်အဲ့တော့ရစရာတွေရနိုင်တာပေါ့ပေးစရာတွေပေးနိုင်တယ်စတုလုပ်ငန်းတွေ၊ဆရာလုပ်ငန်းတွေ၊ပူတဲ့ပေါင်းဆက်လုပ်ငန်းတွေကိုလုံးမလို့ယူရတဲ့ကိစ္စတွေမှာသူတို့ကြကြအဆင်ပြေခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်ရင်တော့ကိုယ်ကျမ်းမာရေးညံ့တာမဟုတ်ဘဲနဲ့ကိုယ်ချစ်ခင်တဲ့လူတွေ၊ကိုယ်ယဉ်သိတဲ့မိတ်ဆွေပေါင်းတဲ့တကယ်ချင်းတွေ၊နောက်ကိုယ့်ရဲ့ဆွေမျိုးသားချင်းတွေကျမ်းမာရေးညံ့လို့ကျမ်းမာရေးချူကြလို့ကို့မှာကျွန်တော်တို့လိုက်ပြီးတော့စေဥသင်္ကန်းတွေပို့သပေးရတာမျိုးတွေဖြစ်တတ်ပါတယ်။နောက်တစ်ခါပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဖခင်အကြီးအကဲတွေကိုအကြောင်းပြုပြီးတော့ပညာရေးကိစ္စတွေမှာနည်းနည်းနှောင့်နှေးတာမျိုးတွေဖြစ်တတ်တဲ့အနေအထားမျိုးတွေရှိတတ်ပါတယ်နော်။နောက်ဒီခုကအခြေအနေနဲ့ပတ်သက်ရင်တော့ကင်းကဘယင်နမိတ်ပေါ့နော်ဘယင်နမိတ်ဆိုတော့ကန်တာကောင်းတာပေါ့အဲ့တော့ကိုယ့်ရဲ့အခြေအနေနဲ့ပတ်သက်တဲ့ကိစ္စတွေကိုယ့်ရဲ့အိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကိုယ့်ရဲ့ဖခင်ကိုယ့်ရဲ့အကိုကိုယ့်ရဲ့အကြီးအကဲကနော်လိုလိုလားလားနဲ့လက်ခံပေးတဲ့အတွက်ကူညီပေးတဲ့အတွက်ကိုယ့်ရဲ့အခြေအနေနဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်ပြေသွားတာမျိုးတွေကြုံရတတ်တဲ့အချိန်ကာလဖြစ်တယ်စိတ်ချမ်းသာပျော်ရွှင်ရခြင်းတွေကြုံရတတ်တယ်အဲ့တော့ကိုယ့်ရဲ့အခြေအနေနဲ့ပတ်သက်တဲ့ကိစ္စကိုယ့်ရဲ့အိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကျွန်တော်တို့အကဲအကဲကြုံနေတယ်ဆိုရင်ကိုယ့်ရဲ့ဖခင်တို့ကိုယ့်ရဲ့အကိုတို့သူတို့ဒီမှာအကူအညီတောင်းရင်ပို့ပြီးတော့အဆင်ပြေတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နော်အဲ့တော့ဒီကလာမှာကျွန်တော်တို့ဒါအင်္ဂါသားသမီးတွေအတွက်ပေါ့နော်ကံကောင်းတဲ့အရာကိုပြောပါဆိုရင်အပြာရောင်နဲ့နဲ့ရောင်နဲ့ကောင်းပါတယ်ဒီတို့ဓာတ်တွေကံသမဲ့တို့ဓာတ်တွေဝါသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်6စာ3ညစုံ3ညစာ6စုံစတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတပြေပန်းကတ်လူပူဇော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန်တော့ရရှိသွားတယ်မှာဖြစ်ပါတယ်ကဲမိတ်ဆွေများဒီချိန်မှာဆိုရင်တော့ကျွန်တော်ဒီအိုးအိမ်ကိုဆွန့်ခွာ၍တောတောင်ရရဒီမှာလှည့်လည်ပြီးတော့အဋိဌံခရီးထွက်နေတဲ့အဋိဌံပြုတ်လုံနေတဲ့အချိန်ကာလလည်းဖြစ်ပါတယ်ငါသားသမီးမိတ်ဆွေများအားလုံးကိုကြီးကျမ်းမာရှင်စိတ်ကျမ်းသာခြင်းနဲ့ပြည့်စုံပြီးတော့လောရဆန္ဒတလုံးတဝါတဲ့ရရှိနိုင်ကြပါစေ။ကျန်တဲ့အောင်လို့ဆောင်းနှံကြကြပါစေလို့သုတောင်းမြတ်တာများလှိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်နော်။ဒါဗုဒ္ဓဘုရားသမီးမိတ်ဆွေများမင်္ဂလာပါနော်။ဗုဒ္ဓဘုရားသမီးမိတ်ဆွေတွေအတွက်တပတ်တာကလာမှာတွေ့ကြပါမယ်။အိမ်ဆောင်ရေးတို့ကျမ်းမာရေးတို့စီးပွားရေးတို့လူမှုရေးတို့နော်လုပ်ငန်းဆောင်တာတွေနဲ့ပတ်သက်တဲ့အားလုံးတွေတဲတော်ကခုနှစ်ကချပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်။ဒါဗုဒ္ဓဘုရားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကတော့မော်ဆရာတဲ့မော်ဝိဇ္ဇာဆိုတဲ့သင်္ကရာနမိတ်ဖြစ်ပါတယ်။မော်ဝိဇ္ဇာဆိုတဲ့နမိတ်ကဘာကိုညွှန်ပြတာလဲဆိုတော့ကျွန်တော်တို့ဝိဇ္ဇာမတကယ်သူနတ်မတကယ်သူအောင်မြင်မှုရတာကိုညွှန်ပြတာ။အဲ့တော့ကိုသူရဲ့ဒီနမိတ်ထဲမှာဆိုရင်အပေါ်မှာဆိုရင်တော့ infinity ဆိုတဲ့သင်္ကေတလေးလည်းရှိပါ။အဲ့တော့ဘုရုဒ္ဓသမီးတွေကဒီကလာမှာအလောက်ကန်နေတဲ့ပတ်သက်ပြီးတော့ကံကြမ္မာမှာဆိုရင်တော့ကိုမျောလင့်ထားတာနဲ့မကအောင်အောင်မြင်မှုရတတ်ပါ။ကိုက7သိန်းဘောလောက်ရမယ်လို့ထင်ထားပြီးမယ်။မမျောလင့်တဲ့သိန်း100လောက်ဝင်လာတာမျိုးကိုက3000လောက်အကျိုးအမြတ်ရမယ်လို့တွေးထားပြီးမယ်။တကယ်တကယ်တော့သိန်း1000သိန်း2000စသဖြင့်လောက unlimited ပေါ့နော်။အတိုင်းအစားမရှိတဲ့အောင်မြင်မှုတွေဝင်ရောက်လာတတ်တယ်။ဒါငါရဲ့ကုန်စည်တိုင်းလေးကတနေ့ကိုတသိန်းဘုလောက်ရောင်းရရင်ကောင်းပါပဲလို့တွေးတာပဲတကယ်တကယ်ကျတော့အလေး90သိန်းဘုတီတိုးချက်ပြီးတော့ရောင်းရတာမျိုးတွေဖြစ်တတ်တယ်။အဲ့တော့ကိုကစားတော့ဆိုင်လုပ်ငန်းလေးတွေတိုးချက်ခြင်းနဲ့မမျောလင့်မနဲ့နော်တကယ်တကယ်တိုးချက်ဖြစ်တဲ့အခါကျတော့အဖက်ဘက်ကနေပြောအကူအညီကောင်းတွေအဆောင်ပါကောင်းတွေရပြီးတော့အရင်ကြီးတိတိမမအောင်မြင်သွားတာမျိုးတွေဖြစ်တတ်တယ်ပေါ့နော်။အဲ့လိုမျိုးဆိုလိုခြင်းဖြစ်ပါတယ်။အဲ့တော့ဝိဇ္ဇာမတကယ်သူနတ်မတကယ်သူအောင်မြင်နိုင်တဲ့
ကကြမှာကဗုဒ္ဓသာသမိတွေရဲ့စီးပွားရေးအလုပ်ကံနေနဲ့ရှိပါတယ်။အဲ့တော့ယုတ်ရမပြောလဲမနဲ့ဓာတုတို့တာတုံတတ်တယ်၊လာတာတို့တာတွေတုံတတ်တယ်၊နေရာကောင်းကိုပြောင်းရွှေ့ပြီးတော့တာဝန်ထမ်းဆောင်ရခြင်းတွေကြုံတွေ့ရတဲ့ခရီးဝေးသွားရခြင်းတွေကြုံတွေ့ရတဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီကောင်မှာဗုဒ္ဓသာသမိတွေဟာအလုပ်ကံနေနဲ့ပတ်သက်ပြီးတော့အနေငယ်အထက်ကလေးတွေအကြက်တွေစိတ်ညစ်စရာလေးတွေကြုံမယ်ဆိုရင်တော့ဒီကောင်မှာဗုဒ္ဓသာသမိတွေဟာဝိဇ္ဇာပုဂ္ဂိုလ်တွေထံမှာတိုင်တယ်ဆိုတာမှာနတ်တွေထံမှာတိုင်တယ်ဆိုတောင်းနေရခြင်းကိုယ့်ရဲ့စီးပွားရေးတွေကိုယ့်ရဲ့လုပ်ငန်းဆောင်တာတွေမှာပို့ပြီးတော့တည်တည်တသာအောင်မြင်မှုရတဲ့အချိန်ကာလမျိုးတွေကြုံတွေ့ရတတ်ပါတယ်။နောက်ကိုယ့်ရဲ့စီးပွားရေးလုပ်ငန်းတွေကိုကြီးကြီးမားမားထိခိုက်နေနာမှုမရှိပေမဲ့ပေါ့နော်အနေငယ်အနောက်ကျက်လေးတွေကြုံရတတ်တယ်အနေငယ်အလိန်ညာလေးတွေတော့ကြုံရတတ်တယ်တိုးတိုးဆိုးဆိုးရွားရွားတော့ပြဿနာမရှိပါဘူး။နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့မမျှော်လင့်မတဲ့အတိုက်ခံဖြစ်ရခြင်းမမျှော်လင့်မတဲ့ရန်ဖြစ်ရခြင်းမမျှော်လင့်မတဲ့စကားများခြင်းလေးတွေကြုံရတတ်တယ်။နောက်လူမှုရေးနဲ့ပတ်သက်ရင်တော့အိမ်မှာကံကြမ္မာရအေးချမ်းမဲ့ကံတာတာမျိုးရှိတာပေါ့နော်။လူမှုရေးရအေးချမ်းတယ်အေးချမ်းတဲ့မိတ်ဆွေပေါင်းတဲ့တငယ်ချင်းတွေကိုအကြောင်းပြုပြီးတော့ကိုယ့်ရဲ့ရင်တွင်းအပူတွေတော့မှငြိမ်းချမ်းသွားနိုင်တဲ့အနေအထားမျိုးရှိပါတယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့ကံတာတာမှာဆိုရင်တော့စေရာကကြတာပေါ့နော်။စေရာဆိုတာစစ်တိုက်ရတာပေါ့။စစ်တရရတဲ့အတိုက်ကြိုက်ပြရတဲ့ရန်ပြရတဲ့သကားများတတ်တဲ့အချိန်ကာလဖြစ်သွားတယ်။အဲတော့ငွေကြေးကိုအကြောင်းပြုပြီးတော့သကားများတတ်တယ်ပေါ့။ရကြကြည့်တဲ့ငွေတွေရဖို့အတွက်သကားများပြီးတော့မှရတတ်တယ်။ပေးကြကြည့်တဲ့ငွေတွေကိုပေးဖို့အတွက်ဆိုရင်လည်းကိုကအတိုက်ခံပြောရတာလို့ကိုကရန်လာပြောတာခံရတာလို့အဲ့လိုမျိုးတွေကြုံရတတ်တယ်။ဒီတွေမှာပတ်စံချီးတာတွေငှားတာတွေအာမခံတာတွေကိုလုံးဝမပြုတ်လုံးတင်သေးတဲ့အချိန်ကာလဖြစ်ပါတယ်။နောက်တစ်ခုကကျွန်တော်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်တော့အရန်စိုးစိုးရွားရွားအញ្ញံကိတ်တွေချီချီမမအញ្ញံကိတ်တွေမရှိပါဘူး။ပြင်သာရေးနဲ့ပတ်သက်တဲ့ကံတရမှာကျတော့မနိုင်ဝင်ထမ်းတာပေါ့နော်။အဓိကမနိုင်ဝင်ထမ်းတဲ့နမိတ်ပေါ့။ကွာတင်နိုင်တဲ့ပတ်တဲ့အေးဆေးပဲလို့တွင်းနေပြီမယ်ဘလို့လဲဆိုတော့တော့ကိုကနိုင်မဲ့တင်ပြီးတော့တင်တဲ့နှစ်ခုသုံးခုတပြိုင်တည်းတက်နေတယ်တကယ်တကယ်ကြားလဲကြောင်မနိုင်တော့တာလည်းအဲ့လိုမျိုးဖြစ်တာပေါ့အဲ့တော့ပြင်သားရဲ့အတွက်နော်တင်တဲ့ကိစ္စတွေမှာနိုင်တလောက်ပဲကြိုးစားထုတ်တင်တယ်မနိုင်တဲ့ဝင်တွေကိုဖြုတ်ချတင်တယ်အဲ့လိုမှအောင်မြင်မှုရမယ်မဟုတ်လို့ချင်းဆောင်ပို့တာကောင်မောင်းမောင်းဆောင်မတတ်တယ်လို့ဒီတင်တဲ့ကလည်းမောင်းဟိုတင်တဲ့ကလည်းမဖြစ်မြောက်အဲ့လိုမျိုးတွေဖြစ်တတ်ပါတယ်အခြေရဲတဲ့အိမ်တော်ရင်းနဲ့ပတ်သက်တဲ့ကံတော်မှာကျတော့ Queen ဆိုတာဗရင်မနမိတ်ကြတယ်ဗရင်မနမိတ်ဆိုတော့အေးချမ်းချင်းသာရခြင်းစိတ်ချမ်းသာရခြင်းဆိုတဲ့နမိတ်ကြတယ်ဒါကြောင့်အဖက်ဘက်ကနေပြီးတော့အစဉ်ပြေခြင်းကံကောင်းခြင်းကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့တဲတော်နမိတ်ရဆိုရင်တော့ကျွန်တော်တို့နမိတ်ကအိမ်တမကောင်းတယ်ပေါ့နော်စိတ်တိုင်းကြကောင်းတယ်နောက်အိမ်တော်တဲ့မှာဆိုရင်တော့သာသမီတို့ရင်သွေးရတနာတွေရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နော်အဲ့တော့ကျွန်တော်ဗုဒ္ဓသာသမီတွေရဲ့ကံသာတာကိုကျွန်တော်တို့ခြုံငုံပြီးတော့ပြောရမယ်ဆိုရင်တော့ဒီကာလမှာဝိဇ္ဇာမတကယ်သူနတ်မတကယ်သူ unlimited အကျိုးပေးခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေရတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်ဘာသာရေးလို့ပါဖရာတရားလို့ပါဝိဇ္ဇာပုဂ္ဂိုလ်တွေဒီမှာတိုင်တဲ့ကြိုးစားအားထုတ်မယ်ဆိုရင်ပို့ပြီးတော့တိတိတသာအကျိုးပေးကံကောင်းအောင်မြင်ခြင်းတွေရရှိသင့်မှာဖြစ်ပါတယ်။ဘုရုံသာသမီတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အနဲ့ရောင်ရယ်အနီရောင်ရယ်ကောင်းပါ။နောက်တိတို့တာတွေကံသမက်တို့တာတွေဝါသနာပါတဲ့ဘုရုံသာသမီတွေဆိုရင်ခွန်စာတက်စုံတက်စာခုနှစ်စုံတို့စားတဲ့နံပါတ်တွေကိုချပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုနှင်းစီပန်းတက်လူကူတော်ပြီးတော့ဆုတောင်းပါ။အញ្ញံကိတ်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားသင့်မှာဖြစ်ပါတယ်။ပြမိတ်ဆွေများခင်ဗျာကျွန်တော်ကတော့အခုချိန်မှာဆိုရင်တော့ကျွန်တော်တို့အိမ်ယာကိုဆုံးကွာပြီးတော့တောတောင်ရရဒီမှာလှည့်လည်ပြီးတော့အဋိဌံတည်ကြီးထွက်နေတယ်အဋိဌံကြီးပြုလုပ်နေတဲ့အချိန်ကာလလည်းဖြစ်ပါတယ်ကျွန်တော်မိတ်ဆွေဗုဒ္ဓသာသမီများအားလုံးကိုယ်ကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လောရဆန္ဒတလုံးတစ်ဝါတည်းရရှိနိုင်ကြပါစေကျန်တဲ့အောင်တို့တောင်းလဲမြောက်ကြပါစေလို့ဆုတောင်းမြတ်တာများလိုက်လိုက်လဲလဲပို့သပေးလိုက်ရပါတယ်ကျာလာပရိသသမီမိတ်ဆွေများအားလုံးမင်္ဂလာပါနော်ကျာလာပရိသသမီမိတ်ဆွေများတပတ်တာကာလမှာတွေ့ကြုံရမယ်အိမ်တော်ရေးကျမ်းမာရေးစီးပွားရေးလူမှုရေးစသည်ပေါ့နော်ဒိတ်တာအားလုံးအတွက်တေရောကံခုနကတ်ချပြီးတော့ကံကြမ္မာဖတ်ကြပြီးမှဖြစ်ပါတယ်။ဘုရားဆုံးကြာလာပရိသသမီတွေအတွက်ကြာလာတဲ့တေရောနမိတ်ကတော့ကျဲပွင့်ကိုးပွင့်ဆိုတဲ့သင်္ကြန်နမိတ်ဖြစ်ပါတယ်။ကျဲပွင့်ကိုးပွင့်ဆိုတဲ့သင်္ကြန်နမိတ်မှာဆိုရင်တော့ဒါကျဲပွင့်ဧကရီတဲ့လက်ထဲမှာငှက်တကောင်ရှိတယ်။ငှက်ဆိုတာအမြင့်ကိုပြန်တန်းခြင်းပေါ့နော်။ကျဲပွင့်ကတော့အောင်မြင်ခြင်းတွေကိုညွှန်ပြတဲ့သင်္ကြန်နမိတ်ဖြစ်ပါတယ်။အဲ့တော့ကြာလာပရိသသမီတွေကဒီကလမှာတဲ့အမြင့်ဆုံးကိုပြန်တန်းနိုင်တဲ့ကံကြမ္မာမျိုးရှိပါတယ်။ဆိုတော့ငှက်ရဲ့နမိတ်ကလွတ်လပ်ခြင်းကိုညွှန်ပြတယ်။ပေါ့ပေါ့ပါပါပြန်တန်းနိုင်ကြတာတွေကိုညွှန်ပြတာပေါ့နော်။ဒါကြောင့်မလို့ကျွန်တော်တို့ကျွန်တော်တို့ရသမီတွေဒီချိန်မှာပေါ့ပေါ့ပါပါလေးနဲ့ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါလေ။စိတ်ထဲမှာစိတ်ဖိသီးမှုတွေ၊စိတ်လေးလံမှုတွေ၊စိတ်ထိုင်းမှိုင်းမှုတွေ၊နောက်စိုးရိမ်ပူပန်မှုတွေပေါ့နော်။ဖြစ်မှာဖြစ်ပါမလား။ငါလောက်တာအောင်မြင်မှာအောင်မြင်မှာမလား။ငါလောက်တာအဆင်ပြေမှာပြေပါမလားလို့စိုးရိမ်ပူပန်မှုတွေမထားဘဲနဲ့ဇွဲလုံးလောက်ဝရိယာလေးတွေနဲ့ပေါ့ပေါ့ပါပါလေးပေါ့နော်။ကြိုးစားအားထုတ်ပြီးတော့အောင်မြင်မှုကိုရယူတဲ့အချိန်ကာလဖြစ်ပါ။ညာလူတို့မှတိုးပါမလားလို့မတွေးပါနဲ့။ဒေတာပေါ့တိုးတက်ပါနော်။ငါစိတ်ဝါရဲ့အဆင်ပြေမှာပြေပါမလားလို့မတွေးပါနဲ့။နမိတ်ရပြေနိုင်ပါလား။ဟောငှက်နမိတ်ဆိုတာအဝေးကိုကောင်းကင်ကိုပြန်နှံ့သွားတဲ့နမိတ်ဖြစ်ပါတယ်ဒါကြောင့်မလို့ဒီကလာမှာကျာလာပရိသသမီးတွေတည်းမှာခရီးသွားဖို့အတွက်ရည်ရွယ်ထားတဲ့သူတွေရှိရင်ချောချောမောမောရရှိတတ်တယ်အောင်မြင်မြင်ဖြစ်တတ်တယ်ပြည်တွင်းခရီးတွေပြည်ပနိုင်ခရီးတွေနိုင်ငံခြားခရီးတွေအဲ့လိုမျိုးတွေသွားရောက်ပြီးတော့ကြိုးစားအားထုတ်တဲ့ကိစ္စတွေမှာဆိုရင်တော့သူတို့ကြကြလွယ်လွယ်ကူကူနဲ့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဓိကတော့ဒီတော့ကျာလာပရိသသမီးတွေတည်းမှာစိတ်ဖိသီးမှုလုံးဝမထားဘဲနဲ့ကြိုးစားတင်တယ်အားထုတ်တင်တယ်နောက်ပေါ့ပေါ့ပါပါလေးကြိုးစားအားထုတ်တင်တယ်ကျွန်တော်ရဲ့မိတ်ဆွေကြာလာပရိသသမီးတွေမှာကိုယ့်ကိုယ်ကိုပြန်ပြီးတော့နည်းနည်းလေးစမ်းစစ်ကြည့်ပါနော်ကိုယ့်ကိုယ်ကိုပြန်ပြီးတော့ဝေဖန်ပိုင်းခြားကြည့်ပါငါစိတ်ဖိသီးမှုတွေများနေသလားငါစိုးရိမ်ပူပန်မှုတွေများနေသလားအဲ့ဒီစိုးရိမ်မှုတွေပူပန်မှုတွေစိတ်ဖိသီးမှုတွေလွတ်ချပြီးတော့ကိုယ်ကတတရရလေးတက်တောင်တက်တာလေးငိမ့်ငိမ့်ညောင်ညောင်လေးနဲ့နော်ဟာမိုနီဖြစ်ပြီးတော့
ကျိုးသာအထုတ်တဲ့အချိန်ကာလလို့အကြံပေးတင်ပါတယ်နော်အောင်မြင်မှုရမရဆိုရင်ကျဲပွင့်နှမိတ်ကြတယ်ကျဲပွင့်ဟာ6ပွင့်နောက်မှာပေါ့အဲ့တော့အောင်မြင်မှုတွေတစ်ခုမကရတတ်တယ်ကိုယ်ပိုင်စီးပွားရေးတော့လည်းကောင်းကုမ္ပဏီလုပ်ငန်းတော့လည်းကောင်းဝန်ထမ်းလို့စသဖြင့်အလုံးလုပ်ငန်းမျိုးစုံမှာအေးကြမ်းကြမ်းလေးနဲ့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်တော့တယ်လီဘာဆိုတဲ့နှမိတ်ကြပါတယ်တယ်လီဘာကကအဝတ်မပါတဲ့ကံမလို့မပြတာပါနော်အဲ့တော့တယ်လီဘာဆိုတာချစ်ခင်ချင်းခံရတတ်တာပါနော်ဆွေမျိုးသားချင်းတွေထဲမှာမင်္ဂလာကိစ္စတွေကိုလိုက်ပါပြီးတော့အကူအညီပြီးတော့ဆောင်ရွက်ပေးရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်ကိုယ့်ရဲ့ဆွေမျိုးသားချင်းနဲ့မှာမင်္ဂလာကိစ္စဆက်သက်ကြောင်းတဲ့ကိစ္စတွေပေါ်ပေါက်တတ်ပါတယ်အင်မတမနမိတ်ကောင်းမှလူမှုရေးနဲ့ပတ်သက်တဲ့ကံတရာမှာတော့ကဘာလုံးကိုရရှိတဲ့နမိတ်တော့လူမှုရေးတိုက်ခိုက်ကင်းတယ်ရန်ကင်းတယ်လူချစ်လူကင်းများတယ်ပေါင်းစင်းဆက်ဆံရေးတွေအဆင်ပြေတယ်အထက်ဘက်ကနေပြီးတော့စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းတွေကြုံမယ်ငွေချင်းနဲ့ပတ်သက်တဲ့ကံတရာမှာတော့စွမ်းအားချင်းတက်ကြတာပေါ့နော်စွမ်းအားချင်းဆိုတာအားတုံးရတာပေါ့တေးတရားသားချင်းတဲ့မင်းကြီးကိုတဲ့အင်မတမစွမ်းအားရှိတဲ့အမျိုးသမီးတစ်ယောက်ကဖန်ချုပ်ထားတဲ့တင်ကြတဲ့နမိတ်ဖြစ်ပါတယ်ဒီနမိတ်ကကြတော့စွမ်းရင်ကိုအတုံးပြူရတာပေါ့အဲ့တော့ကြာလောက်သေးသားသမီးမိတ်ဆွေတွေမှာငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေလုပ်ငန်းဆောင်တာတွေကိုလှုပ်ဆောင်တဲ့နေရာမှာစွမ်းအင်ကိုအသုံးပြု energy ကိုထုတ်တော့မှာပေါ့နော်အဓိကတော့အားနဲ့လှုပ်မပေါ့စမ်းနဲ့ပေါ့ပတ်စံအဆင်ပြေမယ်ဘလို့အဆင်ပြေမှာလဲအားကိုကြိုးစားဆောင်ရွက်ပြီးတော့မှအဆင်ပြေတာမျိုးဖြစ်တတ်ပါတယ်အင်အားသုံးပြီးတော့ကြိုးစားအထုတ်ပြီးတော့မှအဆင်ပြေတာမျိုးဖြစ်တတ်ပါတယ်အဲ့တော့လွယ်လွယ်ကူကူအဆင်မပြေဘူးတည်တည်ကြာကြာအသက်ကုန်ရုန်းကန်တော့မှအဆင်ပြေမယ်အဲ့တော့ရစရာကိစ္စပေးစရာကိစ္စငွေကြေးနဲ့ပတ်သက်တဲ့ကိစ္စပူပန်တော့ကရောက်နေတယ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စဈေးအောင်ဈေးဝယ်ရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်တဲ့ငွေကြေးကိစ္စတိုင်းကိစ္စတိုင်းတွေကိုကအကုန်ကြိုးစားမှအောင်မြင်နိုင်တဲ့ကံစားတာမျိုးရှိပါတယ်။ကျန်းမာရေးနဲ့ပတ်သက်ရင်သဖူးဆိုတဲ့ကတ်ကြတဲ့စိတ်ယောဂါဖြစ်တတ်ပါတယ်။ယောဂါမရှိဘဲနဲ့ယောဂါရှိနေတယ်လို့စိတ်လည်သာမှုကြောင့်ကျန်းမာရေးမြန်တတ်ပါတယ်။ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့အထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်။နောက်ကျွန်တော်တို့အချိန်တော်ရေးနဲ့ပတ်သက်ရင်တော့အကြတဲ့ကြုံခြင်းအခက်ခဲကြုံခြင်းဖြစ်တတ်တယ်။နော်။ရှေ့တော်ကဲနောက်ဆုံးအခက်အချိန်တွေကြုံတတ်တယ်။ဘေးကနန်ကြဖြစ်စရာကိစ္စတွေကြုံရတတ်တယ်အဲ့ဒါတွေတော့အထူးသတိထားသင့်ပါတယ်အဲ့တော့ကြာလောက်တဲ့သားသမီးတွေအတွက်ကြိုးပိတဲ့ကံကောင်းတဲ့အရာဆိုရင်အဖြူရောင်နဲ့အနီရောင်နဲ့ကောင်းပါတယ်ထီထိုးတာတွေကံသမဲထိုးတာတွေဝါသနာပါတဲ့ကြာလောက်တဲ့သားသမီးတွေဟာနှဲ့စာတဲ့ဆုံးတဲ့စာနှဲ့ဆုံးစားတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကံကောညွန်ကတ်လူကူဆိုပြီးတော့ဆုတောင်းပါအញ្ញံကိုက်တွေပြေပောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ကျွန်တော်ရဲ့မိတ်ဆွေများအခုချိန်မှာဆိုရင်တော့ကျွန်တော်ဟာအိမ်ဟာကိုစွန့်ကပ်ပြီးတော့တောတောင်ရရဒီမှာလှဲ့လေနေထိုင်ပြီးအဋ္ဌံကြီးသွားနေတယ်အဋ္ဌံကြီးပြုတ်လုံနေတဲ့အချိန်ကာလလည်းဖြစ်ပါတယ်ကျောင်းမိတ်ဆွေကြားတော်မိသားစုများအလုံးကိုယ်ကျန်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလူရဆန္ဒအလုံးတော်တွေရရှိနိုင်ကြပါစေကျန်းတဲ့အောင်လို့ဆောင်းနိုင်ကြောက်ကြပါစေလို့ဆုတောင်းမြတ်တာများအားလုံးကိုလှိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်ဟုတ်တောက်ကြသားသမီးမိတ်ဆွေများအလုံးမင်္ဂလာပါနော်တောက်ကြသားသမီးများအတွက်ကျန်းမာရေးစီးပွားရေးလူမှုရေးအိမ်တော်ရေးငွေကြေးအလုပ်ကိုင်းနဲ့ပတ်သက်ပြီးတော့အားလုံးကိုခြုံငုံပြီးတော့တဲတော့ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်ဘုရားအောင်တောက်ကြသားသမီးတွေအတွက်အလောက်ကန်နဲ့ပတ်သက်တဲ့နမိတ်ကကြတော့အောင်မြင်မှုတွေကိုတည်ဆောင်လာတဲ့မြင်းစီရဲမဲ့တယောက်ရဲ့အသင်္ကေတနမိတ်ဖြစ်ပါတယ်နော်အောင်မြင်မှုတွေကိုတည်ဆောင်လာတဲ့ပန်းကုန်းကိုယူတာအဓိကပြောချင်တာတော့တောက်ကြသားသမီးတွေဒီကလမှာရည်ရွယ်ချက်ညီမန်းချက်ပြည့်ဝမဲ့အချိန်ကာလဖြစ်ပါတယ်ကိုကဘာလို့ရည်ရွယ်ထားလဲရည်ရွယ်ထားတဲ့အရာတွေပြည့်ဝမဲ့အောင်မြင်မှုတွေရရှိတတ်တဲ့အချိန်ကာလဖြစ်တယ်အသင်ပြေမှုတွေရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်ကိုစူးစမ်းနေတဲ့အောင်မြင်မှုပန်းတိုင်ကိုလှမ်းကင်နိုင်တဲ့အချိန်ကာလဖြစ်ပါတယ်တောက်ကြသားသမီးကဒီကလမှာကျွန်တော်တို့အလုပ်တွေစီးပွားရေးလုပ်ငန်းတွေလုပ်ဖို့ရည်ရွယ်ထားတယ်ဖြစ်နိုင်မဖြစ်နိုင်ဒေတာပေါင်းဖြစ်နိုင်ပါနော်တေတာဘောဖြစ်နိုင်တယ်အလုပ်ထဲမှာယာတုတို့ကိုစူးစမ်းနေတယ်တိုးမတိုးတေတာဘောတိုးတက်ပါကိုယ့်ရဲ့အောင်မြင်မှုပေါ့နော်ကိုယ့်ရဲ့စီးပွားရေးတို့ကိုယ့်ရဲ့အလုပ်ကိုင်းတို့ကိုယ့်ရဲ့ယာတုတို့ကိုတို့ကိုယ့်ရဲ့လုပ်ငန်းဆောင်တာတွေအဆင်ပြေဖို့တို့အဖက်ဘက်ကနေပြီးတော့တိုးတက်ဖို့အောင်မြင်ဖို့အတွက်နောက်ကနေပြီးတော့ဝိုင်းဝန်းပြီးတော့ကုညီပေးမဲ့ပံ့ပိုးပေးမဲ့လက်အောက်ငယ်သားတော်လကောင်လုံးဖို့ကိုင်းပတ်တွေတော်လကောင်အချံရံတွေပေါ့နော်အချွေရံတွေပေါများပြီးတော့ရကြည့်တတ်တဲ့အချိန်ကလာဖြစ်ပါတယ်အဲ့တော့ကိုယ့်အလုပ်ထဲမှာကိုယ့်ယာတုတို့ကိုအတွက်နော်ကိုယ့်ယာတုတို့ကိုအတွက်ကိုယ့်ဝိုင်းဝန်းပြီးတော့ကုညီပံ့ပိုးပေးမဲ့လူတွေကြုံရတတ်တဲ့အချိန်ကလာဖြစ်ပါတယ်နံပါတ်1ကကိုယ်စီးပွားရေးလုပ်ငန်းတွေအောင်မြင်သေးဖို့အတွက်ကိုယ့်ရဲ့လုပ်ငန်းတွေအောင်မြင်သေးဖို့အတွက်နောက်ကနေပြီးတော့လက်အောက်ငယ်သားတွေနော်ကိုယ့်ရဲ့ share ဝင်တွေအဲ့လိုမျိုးဝိုင်းဝန်းပြီးတော့ကူညီပံ့ပိုးပေးမယ်အချိန်ကာလမျိုးဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တောက်ကြသားသမီးတွေကဒီကလောက်မှကျွန်တော်တို့ကျေသူမကန်းရပါဘူးအောင်မြင်တယ်ဆိုတာကိုယ်တယောက်တည်းအောင်မြင်အောင်လုပ်လို့မရပါဘူးကိုယ်အောင်မြင်အောင်ဝိုင်းလုပ်ပေးမဲ့လူတွေလိုအပ်ပါတယ်နော်ကိုယ်ဝိုင်းပြီးတော့ကူညီပေးမဲ့လူတွေကိုယ်ဝိုင်းပြီးတော့ပံ့ပိုးပေးမဲ့လူတွေအချမ်းအရံတွေလိုအပ်ပါတယ်နောက်က share စုပေါင်းပြီးတော့အင်အားတွေနဲ့အောင်မြင်အောင်လုပ်ရတာမျိုးဖြစ်ပါတယ်အဲ့တော့ဒီကလောက်မှတောက်ကြသားသမီးတွေအရေးကြီးတာကျေသူမကန့်ပါနဲ့နံပါတ်1ကနံပါတ်2ကမာနာမထားပါနဲ့နော်မဲမထောင်ပါနဲ့ငါတော်လို့အောင်မြင်တာလို့ငါကြိုးစားလို့အောင်မြင်တာလို့ငါဖြစ်အောင်လုပ်လို့အောင်မြင်တာလို့အဲ့လိုမျိုးစိတ်တွေမထားပါနဲ့နော်ဒီကကိုယ့်ကိုဝိုင်းပြီးတော့ကူညီပေးတဲ့လူတွေကိုယ့်ကိုဝိုင်းပြီးတော့ပံ့ပိုးပေးတဲ့လူတွေနဲ့နော်စီယုံရေးကောင်းပါလို့ပြောချင်ပါစီတီစီယုံရေးကောင်းပြီးတော့ကြိုးစားမယ်အားထုတ်မယ်ဆိုရင်ဒီကလာမှာတောက်ကြသားသမီးတွေအတွက်ဘဝကမခက်ခဲဘူးလို့တောင်ပြောမယ်ဆိုရင်ပြောလို့ရတဲ့အခြေအနေမျိုးရှိပါတယ်ဒီဝိုင်းရေးကံတရာကောင်းပါတယ်အလုပ်ကိုင်းနဲ့ပတ်သက်တဲ့ကံတရာကောင်းတယ်ရည်ရွယ်ထားတဲ့ကိစ္စတွေရည်မှန်းထားတဲ့ကိစ္စတွေအေကံမို့ကြပြည့်ဝနိုင်တဲ့ကံတရာမျိုးရှိပါတယ်နံပါတ်1ကဆွေမျိုးသားချင်းတွေထဲမှာကိုယ်အကူအညီပေးမဲ့ပုံစံတွေနော်ညာရင်းပေးမဲ့ပုံစံတွေကြုံရတတ်တယ်အကြံကောင်းညာကောင်းပေးတာမျိုးတွေကြုံရတတ်ပါလေ
လူမှုရေးနဲ့ပတ်သက်ရင်တော့အတိုက်အခိုက်တွေမရှိပါဘူး။အနောက်ကျတဲ့တီတီမမဆူဆူရောက်ရောက်မရှိပါဘူး။လူမှုရေးကဏ္ဍဒါဆိုရင်လည်းရွှေကလပ်ကိုတည်ဆောင်လာတဲ့ကဏ္ဍဒါနမိတ်ဖြစ်တဲ့အတွက်ကိုယ်ဝိုင်းဝန်းပြီးတော့ကူညီပေးမယ်မိတ်ဆွေတွေပေါင်းတဲ့တကယ်ချင်းတွေရတဲ့တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ငွေချင်းနဲ့ပတ်သက်တဲ့ကဏ္ဍဒါမှာကြတော့အရေးကြီးအဓိကနှိုးထားပါဘူးနော်။အတိတ်ကာလကဆုံးကျုံခဲ့တာတွေအရင်ကရွှေထီးဆောင်ခဲ့တာတွေပြန်တွေးပြီးတော့အနာဂတ်မှာစိတ်မပါသလိုဖြစ်နေတတ်တယ်။စိတ်လက်မပါသလိုဖြစ်နေတတ်တယ်။အဲ့ဒါမကောင်းပါဘူး။တော့ကိုယ်ဘာတွေကြည်ရတာလဲကြည်ရတာတဲ့ကိစ္စတွေမှာကိုကအောင်မြင်မြင်နဲ့ဖြစ်အောင်ကြိုးစားထုတ်ပြီးတော့ဆက်လက်ပြီးတော့လုပ်ဆောင်ပေးတယ်။အတိတ်ကလာတော့သူကရွှေကလန်း၅လုံးရှိတယ်ရွှေကလန်း၅လုံးမှာ၃လုံးကမောင်းနေတယ်၂လုံးကျန်သေးတယ်အဲ့တော့အတိတ်ကဆုံးချုံသွားခဲ့တာတွေအတိတ်ကဆုံးဖြတ်ချက်မှာယွင်းတို့ဆုံးချုံသွားတဲ့ဟာတွေကိုပြန်ပြီးတော့တွေးနေတယ်ဆိုရင်လည်းပြန်ပြီးတော့စိတ်ညစ်နေမှာဆိုရင်ပြန်ပြီးတော့စိတ်ဓာတ်မကျနေမှာဆိုရင်တဲ့အဲ့တော့ကျွန်တော်နေထွက်တာကိုမြင်ရမှာမဟုတ်တော့ပါဘူးနော်ဒါကြောင့်ငွေချင်းနဲ့ပတ်သက်ပြီးတော့ယင်းဒီမြုံနံဖို့အတွက်စံတော်သတင်းပြနေတယ်တောက်ကြသားသမီးတွေဆိုရင်ရဲရဲသားယင်းဒီမြုံနံပြီးတော့ဒိုးသားအထုတ်ပြီးတော့အောင်မြင်အောင်လုပ်တဲ့အချိန်ကာလဖြစ်ပါတယ်ပြန်မရင်နဲ့ပတ်သက်ရင်တော့ခေါင်းမူတာတို့ခေါင်းမထူနိုင်တာတို့အဲ့လိုမျိုးလေးတွေဖြစ်တတ်တယ်ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့သူတို့ကြတာကြိုးစားပြီးတော့မှအောင်မြင်မှုရသွားတတ်တဲ့အချိန်ကာလဖြစ်ပါတယ်အခြေရေးနော်ရေးနဲ့ပတ်သက်ရင်တော့ကျဲပွင့်လူလင်ပြတဲ့နမိတ်ကြတော့တော်တော်လေးကောင်းတယ်လို့ပြောရမှာဖြစ်ပါတယ်တော့အခြေရေးနဲ့ပတ်သက်ရင်ကန္တရာကောင်းတယ်အင်နော်ရေးနဲ့ပတ်သက်ပြီးတော့ကန္တရာကောင်းတယ်အဖက်ဖက်ကနေပြီးတော့အစဉ်ပြေခြင်းကံကောင်းခြင်းစိတ်ချမ်းသာရခြင်းအောင်မြင်ခြင်းတွေကြုံမယ်ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အင်နော်ဘက်ကကောင်းမွန်တဲ့ထိုက်တန်တဲ့လက်ဆောင်တွေပန်းသားတွေယူဆောင်လာတာ surprise တိုက်ခိုက်ရတာမျိုးတွေကြုံရတတ်ပါတယ်ဒါတော့ကြောက်တာသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်နီညိုရောင်နဲ့အဖြူရောင်နဲ့ကောင်းပါတယ်ထီလို့တာတွေကံသမဲထိုးတာတွေဝါသနာပါတဲ့တောက်ကြသားသမီးတွေဆိုရင်3စာ2စုံတို့2စာ3စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုစပယ်ပန်းကတ်လူပူဆိုပြီးတော့ဆုတောင်းပါအញ្ញံကတ်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားဒီမှာဖြစ်ပါတယ်ကဲတောက်ကြသားသမီးမိတ်ဆွေများအတွက်တဲတော်နမိတ်ဖတ်ကြပေးကြတာဖြစ်ပါတယ်မိတ်ဆွေများခင်ဗျာကျွန်တော်အခုချိန်မှာဆိုရင်တော့အိမ်ယာကိုဆွန့်ခွာပြီးတော့တောတောင်ရရဒီမှာလှည့်လည်ပြီးတော့နေထိုင်ပြီးတော့အတိတ်တန်ပြုလုပ်နေတဲ့အချိန်ကာလလည်းဖြစ်ပါတယ်ကျွန်တော်မိတ်ဆွေတောက်ကြသားသမီးတွေအားလုံးကိုယ်ကျန်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လိုရာဆန္ဒလိုရင်းဆန္ဒတလုံးတစ်ပါးလည်းရရှိနိုင်ကြပါစေ။ကျန်းတဲ့အောင်လို့ဆောင်းနိုင်ကြောက်ကြပါစေလို့ဆုတောင်းမြတ်တာများအားလုံးကိုလိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်။စနေသားသမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်။စနေသားသမီးမိတ်ဆွေများဒီဘက်တာကလာမှာတွေ့ကြောင်းမဲ့ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကျေပွင့်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်။စနေသားသမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်စနေသားသမီးမိတ်ဆွေများတပတ်တာကလာမှာတွေ့ကြအောင်မဲ့ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကျေပွင့်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်စနေသားသမီးမိတ်ဆွေတွေရဲ့ကံကြမ္မာကိုကျွန်တော်တို့ဖတ်ကြားတဲ့နေရာမှာဆိုရင်လဲစနေသားသမီးတွေရဲ့အိမ်တော်ကြီးစီးပွားရေးလူမျိုးရေးပေါ့နော်ငွေကြေးအလုပ်ကံကျန်းမာရေးစသဖြင့်သဘာနာပေါင်းစုံပေါ့အားလုံးတွေတဲတော်ကခုနှစ်ကချပြီးတော့ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်ပထမဆုံးစနေသားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကတော့ကျေပွင့်ဆယ်ပွင့်ဆိုတဲ့နမိတ်ကြပါတယ်ကျေပွင့်ဆယ်ပွင့်နမိတ်ကဆိုရင်တော့ကျေပွင့်ဆိုတာအောင်မြင်ခြင်းဖြစ်ပါတယ်ဒီထဲမှာဆိုရင်တော့လင်းသုံးမရဖက်မိဘတွေဘိုးဘွားတွေနော်အိမ်မွေးဒိဋ္ဌံလေးတွေကလေးတွေနဲ့မိသားစုစုစုစီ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 လုံးလုံးတိုက်တိုက်ဝုံပျော်မွေ့နေတဲ့ပျော်ရွှင်နေတဲ့တင်္ကရာနမိတ်ဖြစ်ပါတယ်ဒါကြောင့်အိဗရာမကောင်းသောကံတာနမိတ်ဖြစ်ပါတယ်အဲ့တော့ဖက်ဖက်ကနေပြီးတော့အောင်မြင်မှုအသေးပွင့်တွေဝေဆာလာတဲ့အချိန်ကာလလို့ပြောမှဆိုရင်လည်းမမှားပါဘူးနော်အောင်မြင်မှုတွေအရန်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်ထုံလင်းတောက်ပတတ်တဲ့အချိန်ကာလဖြစ်ပါတယ်ဒီကတော့မိသားစုစီးပွားရေးလုပ်ငန်းတွေမှာတိတိတသာအကျိုးပေးခြင်းကံကောင်းခြင်းစိတ်ချမ်းသာရခြင်းအောင်မြင်ခြင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်ဖက်ဖက်ကနေအစဉ်ပြေခြင်းကံကောင်းခြင်းစိတ်ချမ်းသာရခြင်းတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီကလာမှာစနေသားသမီးတွေရဲ့တဲတော်နမိတ်ကစူစီလုံးမှုနဲ့အောင်မြင်မှုရတတ်တဲ့အချိန်ကာလပါနော်စီလုံးမှုနဲ့အောင်မြင်မှုရတတ်တဲ့မိသားစုစီစီလုံးလုံးရှိလေပို့ပြီးတော့အောင်မြင်လေပဲသူကလုပ်ငန်းဆောင်တာတွေမှာဆိုရင်လည်းပဲသူကစီယုံရေးကောင်းတာပေါ့နော်စီယုံရေးကောင်းပြီးတော့ကိုယ့်မိသားစုတွေကိုကစီယုံနိုင်တယ်သိမ့်သွင်းနိုင်တယ်သူတို့စီယုံသိမ့်သွင်းပြီးတော့ကြိုးစားအထုတ်မှာဆိုရင်ပို့ပြီးတော့ကိုယ့်ရဲ့အောင်မြင်မှုတွေပို့ပြီးတော့ရရှိနိုင်တဲ့အချိန်ကာလဖြစ်ပါတယ်ဒါကြောင့်မလို့စနေသားသမီးတွေကဒီကလာမှာအတ္တမကြည့်ပါနဲ့တကူကောင်းမဆန်ပါနဲ့တိုးကောင်းကြောက်ကောင်းမတွေးပါနဲ့အဲဇွဲလုံးလာဝရီရနဲ့ကြိုးစားအထုတ်ပြီးတော့အောင်မြင်အောင်လှုပ်ဆောင်နိုင်မယ်ဆိုရင်တေချာဘောက်အစဉ်ပြေခြင်းကံကောင်းခြင်းဖြစ်စေမှာဖြစ်ပါတယ်အဲ့တော့ဒီကလာမှာကိုပိုင်သီးပွားရေးလုပ်ငန်းတွေဆိုရင်လည်းမျောလင့်ထားတာတွေမကပို့ပြီးတော့တိုးတက်နိုင်တယ်ပို့ပြီးတော့အောင်မြင်နိုင်တဲ့အချိန်ကာလဖြစ်ပါတယ်ဒါကြောင့်ကိုကဘာလုပ်မလဲကိုလုပ်မယ်လို့ယူရတဲ့လုပ်ငန်းတွေကိုအင်တိုင်းအားတိုင်းတိုးတက်အင်တိုင်းအားတိုင်းလှုပ်ဆောင်တင်တဲ့အချိန်ကာလဖြစ်ပါတယ်မိသားစုထဲမှာအလူကိစ္စတွေမင်္ဂလာကိစ္စတွေပေါ်ပေါက်တတ်တဲ့အချိန်ကာလလည်းဖြစ်ပါတယ်နောက်မိသားစုကိုလည်းပဲကျွန်တော်တို့ကောင်းမွန်တဲ့အချိန်ကာလတစ်ခုပေးတင်တဲ့အချိန်ကာလဖြစ်ပါတယ်တိုးကောင်းတယောက်ကောင်းမလုပ်ပဲနဲ့အတ္တမကြည့်ပဲနဲ့နော်ကိုတယောက်တည်းကောင်းသားဖို့ကိုတယောက်တည်းပြည့်မြောက်ဖို့ဒီအောင်မြင်မှုကငါရရင်ငါကြိုးစားရတာပဲလို့မတွေးဘဲနဲ့ကြိုးစားအထုတ်ပြီးတော့အောင်မြင်အောင်လုပ်တဲ့အချိန်ကာလဖြစ်ပါတယ်နော်အဲ့တော့စီးပွားရေးလုပ်ငန်းတွေတိုးတက်တတ်တယ်ငွေကြေးနဲ့ပတ်သက်ပြီးတော့တိုးချဲ့လုပ်ကိုင်နိုင်တတ်တယ်အမွေကိစ္စတွေပါလေအဆင်ပြေတတ်တယ်တော်တော်လေးကောင်းပါလေနောက်ဆွေမျိုးသားချင်းကိုအကြောင်းပြုပြီးတော့မမျှော်လင့်မဲ့နဲ့အမှုဟောင်းပြဿနာဟောင်းတွေပေါ်ပေါက်တတ်ပါမိသားစုထဲမှာဆွေမျိုးသားချင်းထဲမှာအမှုဟောင်းပေါ်တတ်တယ်ပြဿနာဟောင်းတွေပေါ်တတ်တယ်အဆင်မပြေမှုတွေဖြစ်တတ်ပါတယ်ပြီးခဲ့တဲ့ကာလတုန်းကဖြစ်ခဲ့တဲ့ရန်ကျိုးရန်စားတွေဟာကြောပြန်ပြီးတော့ပေါ်ပေါက်လာတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်လူမှုရေးနဲ့ပတ်သက်တဲ့ကံတာတော့အင်မတန်ကောင်းပါတယ်တော်တော်ကြီးကောင်းပါနော်လူချင်းလူကင်များယုံများမကပေါင်းသေးသက်သာရတဲ့အစဉ်ပြေုံများမကလူအများကြီးအထင်ကြီးခြင်းလေးစားခြင်းတိုင်းဝိုင်းခြင်းကိုရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်
ငွေကြေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့အဆင်မပြေဘူးလားအဆင်ပြေတယ်ဒါပေမဲ့ငွေကြေးတွေကိုစိတ်ကုန်နေတာမျိုးတွေကြုံရတတ်ပါဟိုပတ်စံတွေအဆင်မပြေဘူးလားဆိုတော့ပြေတယ်အဲ့ပတ်စံကိုအဆင်ပြေပြီးတော့ပတ်စံတွေတားရပြီးတော့မှအဲ့ပတ်စံတွေကိုစိတ်ကုန်နေတာမျိုးတွေကြုံနေရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အဲ့တော့ပတ်စံတွေဘလောက်ရရပတ်စံကပျော်ရွှင်မှုမျိုးမဟုတ်ဘူးဆိုတာမျိုးခံစားချက်မျိုးတွေဖြစ်နေတတ်ပါငါပတ်စံတွေငါဘာလို့ရမှာလဲအဲ့လိုမျိုးစိတ်တွေဝင်လာတတ်ပါအဲ့တော့စီးပွားရေးပြေလည်မလားပြေလည်မယ်ငွေကြေးနဲ့ပတ်သက်ရင်အဆင်ပြေမလားပြေမယ်ရစရာတွေရမလားရမယ်ပေးစရာတွေပေးနိုင်မယ်ငွေကြေးနဲ့ပတ်သက်တဲ့ပုံမှန်တော့ကတွေဖြည့်ရှင်းနိုင်တဲ့အနေအထားမျိုးရှိပါတယ်။ဒါပေမဲ့ငွေကြေးကိုစိတ်ကုံတာမျိုးတွေလည်းဖြစ်တတ်ပါတယ်။နောက်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ပြီးတော့ယုတ်တိရမမျောလိမနဲ့စေယုံစေကန်တွေကိုရောက်ချီသွားတာတို့ယုတ်တိရမမျောလိမနဲ့ခွဲစိတ်ရတာတို့အဲ့ဒါမျိုးကြုံတတ်ပါတယ်။ကျမ်းမာရေးအထူးကယူဆိုင်တဲ့အချိန်ကာလဖြစ်ပါတယ်။ပြင်သာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်္ဍနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တော့ကျဲပွင့်ဧကရီဆိုတဲ့နမိတ်ကအင်တာမကောင်းပါတယ်။နောက်ချေးရင်တော်ရင်နဲ့ပတ်သက်တဲ့နမိတ်မှာကျတော့တောဩဆိုကဘာလောကနမိတ်ကျတော့ပါနော်။ကဘာလောကကျတော့နမိတ်ကအဝတ်မပါတဲ့အတွက်မပြတော့ပါဘူးနော်။ကျွန်တော်တို့တော့အိမ်အောင်ကြတတ်တယ်ရုပ်ရက်စီစဉ်ထားသလိုအိမ်အောင်ကြတတ်တယ်အပြိုလူပြိုတွေအိမ်အောင်ကြတတ်တယ်အိမ်အောင်တွေဆိုရင်သားသမီးတို့ရင်သွေးရတနာတွေကြတတ်တယ်နောက်လင်မယားနဲ့အောင်တိုင်ပင်ပြီးတော့အိမ်ဆောက်တဲ့ကိစ္စတွေကြုံရတတ်တယ်အခြေအိမ်အောင်နဲ့ပတ်သက်တဲ့ကံတရာမှာဆိုရင်လည်းကောင်းတတ်တယ်နောက်ကိုယ့်ယောက်ျားရှိတဲ့တိုင်ပြည်နိုင်ငံသားတိုင်ပြည်ကိုယ်သတိမရရှိတဲ့နိုင်ငံသားတိုင်ပြည်တွေကိုဟိုလိုက်ဖို့ကြိုးစားနေတဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရသွားတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့စနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကိုပြောပါဆိုရင်အစိမ်းအောင်နဲ့အဖြူရောင်နဲ့ကောင်းပါလေတိတို့ဓာတ်တွေကန်းသမဲတို့ဓာတ်တွေဝါသနာပါတဲ့စရေသားသမီးတွေဆိုရင်၄အစ၃ဆုံး၃အစ၄ဆုံးစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုရွက်လာပန်ကတ်လူပူတော်ပြီးတော့ဇူတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတည်မှာဖြစ်ပါတယ်နော်အဲ့တော့မိတ်ဆွေများခင်ဗျာကျွန်တော်ကတော့အခုချိန်မှာဆိုရင်တော့အိမ်ယာကိုစွန့်ကွာပြီးတော့တောတောင်ရရက်လှဲ့လှဲ့နေတိုင်းပြီးတော့အဋ္ဌံခရီးထွက်နေခြင်းအဋ္ဌံပြုလုပ်နေတဲ့အချိန်ကာလလည်းဖြစ်ပါတယ်အားလုံးသောကျွန်တော်ရဲ့မိတ်ဆွေအပေါင်းကိုကြွေးကြမ်းပါခြင်းစိတ်ကြံ့တော်ခြင်းနဲ့ပြည့်စုံပြီးတော့လိုရာဆန္ဒလိုရင်ဆန္ဒကလေးတော်ရဲရကြည်နိုင်ကြပါစေ။ကျန်တဲ့အောင်လို့ဆောင်းနိုင်ရောက်ကြပါစေလို့သုတောင်းမြတ်တာများအားလုံးကိုလိုက်လိုက်လဲလဲပို့တာပေးလိုက်ရပါမယ်။